ငယ်ချင်းတို့အလုံးပဲမင်္ဂလာပါ Animask Anime ကနေပြန်ချင်းပြလိုက်ပါတယ်။ဒီနေ့နဲ့ဆက်ပြီးမယ့် Anime ကတော့ Terra and Resonance Episode 10ပဲဖြစ်ပါတယ်။တိုချိုရထနာချုံမှာတော့ Arata ရောက်လာခဲ့ပြီးမင်းတို့ဖမ်းချင်နေတဲ့ Spin Number 1ကငါပဲ။မင်းနဲ့ဖုန်းကိုတက်လိုက်ကလာဖမ်းခံတာငါကိုဖမ်းဂျယ်ရီလက်လန်သွားချပြီးဝိုင်းဖမ်းလိုက်ကြတယ်။အဲ့ဒီကိစ္စကြောင့်ဂျယ်ရီလက်တိုင်ပတ်နေကြကသတင်းထုတ်ပဲဆရာ Spin အဖွဲ့ကလာဖမ်းခံတယ်။ဟမ်ဘာလို့ဖြစ်တာလဲ Fire အဖွဲ့လည်းတိသွားခဲ့ကြပြီးမင်းလဲသွားတဲ့ Fight ကတော့စေယုံကိုရောက်နေခဲ့တယ်။အရာတာကရှိပါစကီနဲ့တွေ့ဖို့ရတဲ့ဖွဲ့ကိုတောင်းဆိုနေပြီးလီစာနဲ့ဟီဆာမီလည်းအဲ့ဒီကိစ္စကြောင့်လမ်းပြောင်းနေခဲ့ကြတယ်။အရာတာစီကိုရခူရဟာရှီရောက်လာခဲ့ကမင်းတွေ့ချင်တဲ့ရှိပါစကီကခွင့်ယူထားတယ်။ဘာလို့ဖမ်းခံလိုက်တာလဲ။နျူကလ িয়ার ဘုံကိုဖောက်ခွဲဖို့ဆုံးဖြတ်လိုက်ပြီ။ဟမ်ဘာပြောတယ်။ဘုံကိုရချင်ရင်ငါတောင်းဆိုတာကိုလိုက်လို့ရမယ်။မင်းကဘာဖြစ်ချင်တာလဲ။ရှိပါစကီကတော့အိမ်ပြန်ရောက်နေပြီ။ဟမ်ဟိုလူကမသိငါစရာပဲ။လိုက်ချောင်းနေတဲ့ဟာမူရာကိုတွေ့လိုက်ရတယ်။ဟိုဖိုးကြီးနဲ့တော့တွေ့ရင်ကျွန်တော်လည်းလိုက်ချင်တယ်။ပေါက်ခီရတော့မလုံနဲ့နော်။ဆယ်လေးဝယ်ပေးစမ်းကွာရောပစံ။ဟာမူရာလည်းလိုက်ဝယ်ပေးမယ်ပစ္စည်းပြတ်နေတာကြောင့်တိုင်ပတ်နေခဲ့တယ်။ရဲကြောင့်ရုံကန်းမှာတော့အာရာတာကိစ္စကိုတိုင်ပင်နေကြပြီအဲ့ဒီကောင်ကဘာလို့ဒင်းစာရှင်းတဲ့ဘွဲကိုလှုပ်ချင်တာလဲညာရှင်းနိုင်ကိုလှုပ်ခိုင်းနေတယ်အဲ့ဒီဘွဲကိုမလှုပ်ရင်ဘုံကိုဖောက်ခွဲလိုက်လိမ့်မယ်တဲ့ရုံလို့ရပါမလားကွာသူခရီးတီးလိုက်မယ်ဖြစ်လာတဲ့မြတ်ကိုကျွန်တော်ပဲတာဝန်ယူမယ်စေယုံမှာတော့ file နဲ့သတိပြန်ရလာခဲ့ပြီ spin number 1အဖက်ခံလိုက်ရပြီရုပ်ရည်ထားလိုက်လို့လဲကြသွားခဲ့တယ်အစဉ်ပြေရလားဆရာဝင်ကတော့နောက်ထပ်ကုသမှုတွေကိုထပ်လုပ်ရမယ်လို့ပြောတယ် spin number 1ကိုရမှဖြစ်မယ်ရှီပါစကီကတော့အိမ်နိုင်ကိုရောက်သွားခဲ့ကဘာလို့လဲကွာတူချူရထနာချုပ်ကဆောင်းနောက်ရှီပါစကီရှန်ဆူရှိလားဘာလို့နဲ့မှမတွေ့ချင်ဘူးလို့ပြောတယ်ကွာကလေး26ယောက်အတွက်လာတာလို့ပြောလိုက်ခဏဆောင်အိမ်ထဲကိုဝင်သွားခဲ့ပြီးခရင်ပေါ်မှာတော့ရှန်ဆူကိုတွေ့လိုက်ရတယ်။ဘာသိချင်တာလဲ။ဖြစ်စဉ်အဆအဆုံးကိုပေါ့မင်းတို့မမွေးခင်တူချူမျိုးကမိလောင်မြင်ကြီးဖြစ်ခဲ့ဘူးတယ်။စစ်ကြီးပြီးခဲ့ပေမဲ့ဂျပန်နိုင်ငံကအခုထိအရှုံးသမားတယောက်လိုပဲအဲ့ဒီတော့တာမာဖို့လိုတယ်။အဲ့ဒါကြောင့်အတီနာစီမံကိန်းကိုလုပ်ခဲ့တာလား။ဟုတ်တယ်လေ။ညံရည်မြင့်စူပါလူသားတွေကိုဖန်တီးပြီးဂျပန်နိုင်ငံရဲ့ကြာစင်းနေတဲ့ဂုဏ်သိက္ခာကိုပြန်ယူရမယ်။စီမံကိန်းကကြာရှုံးခဲ့ပေမဲ့အဲ့ဒီမျိုးစားကနိုင်ငံရဲ့အုတ်မြစ်ဖြစ်လာလိမ့်မယ်။တော်ပါဗျာခမရတို့စာအုပ်ထောက်ဖို့အတွက်ကလေးတွေကိုအုံချနေတာပဲစပင်ပေါ်လာတာကလေခမရတို့ကိုတတ်ဖို့အတွက်ပဲလေအကုန်သိနေတာပဲအဲ့ဒီကိစ္စကိုဖွင့်ချလိုက်လဲဘယ်သူမှစိတ်မဝင်စားဘူးကျုပ်ကတော့ခမရကိုခွင့်မလွတ်ဘူးစပင်အညံ့ခံတဲ့တရင်ကိုအဖိုးကြီးရဲ့တပည့်လာပြောတာကြောင့်အံ့ဩသွားခဲ့တယ်မြို့ထဲမှာတော့စပင်ဖွဲ့ဝင်တယောက်လာဖမ်းခံတဲ့တရင်ကိုကျုပ်တမ်းမှာပြသနေပြီအဲ့တရင်ကိုကြားလိုက်ရတဲ့လီစာတို့လည်းတနည်းကိုထောက်သွားခဲ့ကြတယ်စေယုံကနေဆင်းလာတဲ့ fight ကတော့အရတာဖမ်းခံလိုက်ရတဲ့ကိစ္စကိုသူ့ရဲ့အဖွဲ့နဲ့ကားပေါ်မှာတိုင်ပင်နေခဲ့ကြတယ်ချီပါစကီလည်းဌာနချုပ်ကိုပြန်လာခဲ့ကကျုပ်ကိုစပင်နဲ့တွဲခွင့်ပေးပါဒါတော့မဖြစ်နိုင်ဘူးတခုခုလုပ်လေဗျာငါကြည့်လုပ်လိုက်မယ်ရှင်းလင်းဘွားလုံးမဲ့နေရာကိုတတ်မှတ်ပြီးပြီသူ့ကိုလိုချင်တဲ့သူတွေလည်းရှိတယ်ဘယ်သူမှမရစေနဲ့အေးပါကွာဒါကပွဲလုံးမဲ့နေရာပဲဟာမူရာတို့ကတော့စပင်ကိစ္စအကြောင်းကိုပြောနေတုန်းရှီပါစကီရောက်လာခဲ့ကခမရချုပ်ကိုထားခဲ့တာပဲမင်းကဈေးဝယ်တာကြာနေတာကိုရှန်ဆုံနဲ့ရောတွေ့ခဲ့လားအေးအဲ့ဒီဘဲကိုအပြစ်ပေးဖို့စီစဉ်ထားတယ်အထက်လူကြီးတွေကပဲစပင်ကိုတွေ့ခင်ရမယ်လို့တတ်မှတ်ထားတယ်သိပြီအကျန်းဖက်ကောင်ပြောတာကိုလိုက်လုပ်ပြီးအမေရိကန်စိုးရရကူညီကိုညင်းမယ်ပေါ့ငါတို့ကိုစိတ်ပြအောင်မလုပ်မိစေနဲ့ဒါပဲငါတို့စပင်ကိုဖမ်းလို့ရတာပဲကိုအချားဖွဲတစ်ခုကတိုက်ခိုက်တဲ့ပုံစံနဲ့စပင်ကိုပြန်ယူလိုက်ရုံပဲပေါ့လီစာတို့ကတော့ကစားကွင်းကိုရောက်လာကြပြီညာ၈နာရီမှာချင်းလင်းဝဲလုံးမယ်လို့ကြားတယ်သူ့ကိုထပ်တွေ့လို့ရပါမလားဘယ်တက်နိုင်မလဲငါကတစ္ဆာဖောက်လို့ဖြစ်သွားပြီလေသူ့ကိုတော့ကဲ့တင်တယ်လေဟာလီစာလည်းမျက်ရည်ကျလာပြီးဟီဆာမီလည်းငိုင်းနေခဲ့တယ်ညနေရောက်တော့ရဲတွေကလမ်းမတွေကိုပိတ်လိုက်ပြီးသတင်းတော်တွေလည်းရောက်လာခဲ့ကရှီပါစကီတို့လည်းရောက်နေခဲ့ကြတယ်ညာရောက်တော့အာရာတာကိုအထုတဖွဲ့နဲ့အတူချင်းလင်းဘွဲစီကိုခေါ်လာခဲ့ပြီးဖိုက်တို့လည်းရဲတွေကိုဖျက်တိုက်ဖို့စီစဉ်ထားခဲ့ကြတယ်ရုတ်တရက်အာရာတာပါလာတဲ့ရှင်တန်းကကုံကားတစ်စီးကွန်တိုက်တာကိုခံလိုက်ရကအရာတာကိုဖမ်းထားတဲ့ကားလည်းလမ်းချော်ပြီးချက်သွားခဲ့တယ်။ကုံကားပေါ်ကသနတ်သမားတွေလည်းအရာတာကိုမတွေ့ရတာကြောင့်အရာတာပါတဲ့ခူရာဟာရှီတို့ကားကိုခြေရခံပြီးတာကြောင့် fight ကိုတိုင်လိုက်သွားခဲ့တယ်။ကားနားကိုချောက်တော့ဘိန်းကိုပစ်ခွဲလိုက်ပြီး driver လည်းထိသွားခဲ့ကရုတ်တရက်ရှီဆာမီကစိုက်ကင်းနဲ့ရောက်လာခဲ့တယ်။ရဲကားကတော့တန်တိုင်နဲ့တိုက်မိလို့ချက်သွားခဲ့ပြီး fight တို့ကလည်းဟီဆာမီရဲ့ဘုံကြောင့်ချက်သွားခဲ့ကဟီဆာမီလည်းစိုက်ကင်းမှောက်သွားခဲ့တယ်။ကားပေါ်ကဆင်းလာတဲ့ fight ကိုသူ့လူကတန်းနဲ့ချိန်ထားလိုက်ပြီးမင်းကိုအလို့ဖြုတ်လိုက်ပြီးဟာဟာပဲအဲ့ဒီလူလည်း fight ပြစ်တာကိုခံလိုက်ရလို့လစ်သွားခဲ့တယ်။ထပြေးသွားတဲ့အာရာတာကိုလိုက်ဖမ်းရင်အာရာတာရဲ့ပြစ်ချက်ကြောင့် fight room ရဲ့ကားလည်းပျက်စီးသွားခဲ့ပြီး fight လည်းကားပေါ်ကနေဆင်းလာကငါနင်းကိုအမြဲတမ်းအနိုင်ယူချင်ခဲ့တာအခုတော့ငါတို့လည်းခွဲခေါက်ဖို့အချိန်ကျပြီငါအတွက်အသက်ရှင်နေပေးပါနိုင်အချင်နာပေးလိုက်ပြီးကားကိုဖောက်ခွဲလိုက်ကအဆုံးစီရင်သွားခဲ့တယ်ရှီပါစကီတို့လည်းအာရာတာကြောင့်မလာတာကြောင့်တိုင်ပတ်နေခဲ့ပြီးတိုက်ပြတ်တစ်ခုမှာတော့လီဘူပေါင်းကဘုံကိုတည့်ပြီးဘူဘော့ကိုတက်နေခဲ့တယ် spin တို့ရဲ့ video လည်းပေါ်လာခဲ့ကမင်္ဂလာညချမ်းလေးပါကောင်းကြီးတို့ spin number 1ပါရှင်းလင်းဘွဲကိုဖျက်သိမ်းလိုက်ပြီးနောက်ဆုံးဘုံကအနုမြူဘုံပဲညာဆယ်နိုင်ကြရင်ပောက်ကွဲလိမ့်မယ်အဲ့ဒါကြောင့်ဂျပန်ပြည်ကြီးကိုနှုတ်ဆက်ပါတယ်တက်တာမင်းနဲ့ဖုန်းကိုချွတ်လိုက်ပြီးပြုံးနေခဲ့တယ်အဆုံးနဲ့ကြည့်ရှုပေးခဲ့ကြတော့တကယ်ကျင်းတို့အလုံးကိုအထူးပဲရှိလို့နေရှိပါတယ်